ဆိုင်ဘာလုံခြုံရေးဥပဒေအတိအမပြုထားပေမဲ့စစ်ကောင်စီထိန်းချုပ်ဆွေးနွေးထားနိုင်တဲ့ဒေသတွေမှာဖုန်းထဲမှာ VPN တွေတွေ့ရင်ဝင်းညစ်တောင်းနေတာတွေရှိတယ်လို့ဒေသခံတွေစီကနေစုံစမ်းသိရပါတယ်ဝေဝေတင်ဆက်ပေးထားပါတယ်ခင်ဗျာစစ်ကောင်စီထိန်းချုပ်ဆွေးနွေးထားနိုင်တဲ့နေရာဒေသတွေမှာစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေကပြည်သူတွေရဲ့ဖုန်းတွေကိုစစ်ဆေးပြီးဖုန်းထဲမှာ VPN application တွေ့ရင်ငွေညစ်တောင်းခံနေတာတွေရှိတယ်လို့ဒေသခံတွေစီကနေစုံစမ်းသိရပါတယ်။ရန်ကုန်မြို့တွင်မှာတော့လုံခြုံရေးတင်းကျပ်ထားပေမဲ့ဖုန်းနဲ့ VPN တွေစစ်ဆေးတာမျိုးမရှိသေးပါဘူး။ဒါပေမဲ့မန္တလေး၊ပဲခူး၊ပြည်နယ်မကွေးစတဲ့ဒေသတွေမှာတော့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကလမ်းတော်လမ်းလာတွေကိုတားပြီးဖုန်းယူစစ်ဆေးပြီးငွေကြေးတောင်းခံနေတာတွေကိုဇွန်လ၁၂ရက်မှာကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့မန္တလေးမြို့ခံတယောက်ကပြောပြပါဗျ။အနည်းအမျိုးပေါ်လမ်းဆောင်နဲ့မြို့ဝင်ထွက်နေရမှာလမ်းပေါ်မှာတားပြီးတော့စစ်နေရပြကျွန်တော်ရှိမှစစ်ခံရတဲ့သူမှာက VPN ပါလို့ဆိုပြီးတော့ပတ်စံတောင်းနေရသူကဘယ်လိုပြောပြောမရဘူးပတ်စံနဲ့တင်တောင်းတယ်ကျွန်တော်ကတော့ VPN ချိန်ရတာစိတ်မရှိလို့ Facebook က VPN ကိုဖြတ်ထားလို့ကျွန်တော်ကတော့ဘာမှမမေ့ဘူးပေးသွားတယ်ပြဇွန်လ17ရက်တုန်းကလည်းပြည်မြို့ထဲမှာလမ်းသွားလမ်းလာတွေကိုခေါ်ယူစစ်ဆေးနေတယ်လို့ညဘက်တွေမှာလည်းဖုန်းတွေယူပြီး VPN ရှိနေရင်ငွေကားတောင်းတောင်းခံနေရတွေရှိနေတယ်လို့ဒေသခံတယောက်က TVB ကိုပြောပါရယ်17ရက်နေ့မနက်ပိုင်းဟာပြည်စည်းကြီးတဲ့ကိုဖုန်းတွေဝင်စစ်တယ်ညပိုင်းကျတော့ဗိုလ်ချုပ်လမ်းမှာခိတ်မှာတားပြီးတော့ဖုန်းတွေစစ်တယ်အဲ့မှာ VPN အက်တွေ့တဲ့ဖုန်းတွေကိုငွေကားတောင်းတောင်းပြီးတော့ပြန်လွှတ်ပေးလိုက်တယ်လို့တော့ကြားတယ်အာဏာရှင်ရဲ့သဘောကပြည်သူကိုရန်သူလို့မြင်တာပါပဲလူတိုင်းကိုအချိန်မီးဝင်ဖမ်းလို့ရအောင်လုပ်ထားတယ် VPN နဲ့ပတ်သက်တဲ့ဥပဒေနဲ့ထွက်သေးတာမဟုတ်ဘူးလေအဲ့ဒါကိုအကွက်ယူအခွင့်ကောင်းယူပြီးတော့အောက်ခြေဝန်ထမ်းတွေကပြည်သူရှေ့ကငွေညှစ်တယ်လို့ကျွန်တော်တို့ထင်ပါတယ်ဒီနေ့ဇွန်လ23ရက်မနက်မှာလဲပဲခူးမြို့ဝင်စစ်တပ်စစ်ဆေးရေးဂိတ်တွေမှာဖျက်ဆီးသွားလာနေသူတွေရဲ့ဖုန်းတွေကိုစစ်ဆေးနေပြီး VPN တွေ့ရှိနေသူတွေကိုတော့တီးတန့်ခွဲထားတာကိုကြုံတွေ့ခဲ့ရတဲ့အကြောင်းလူငယ်တယောက်ကဝေါ်မြို့နယ်ဒေသကာကွယ်ရေးတပ်ဖွဲ့စီကိုအသိပေးပြောလာတဲ့အကြောင်းကိုဝေါ်မြို့နယ်ဒေသကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတယောက်ကပြန်ပြောပြပါတယ်ခီးသွားနေတဲ့ကိုဘကလူငယ်တူရောလှမ်းပြောတာတော့အဲ့ဒီပကိုးဝင်ငပိပွဲုံတန်းရှိမှသူတို့ဖုန်းနေစစ်တယ်ဖုန်းနေစီဘူရန်ပါမပါစစ်တယ်ပါတဲ့လူတွေတတ်တတ်ထန်ခိုင်းတာမလို့သေးဘူးအဲဘာဆက်လို့မလဲတော့မသိဘူးလက်ရှိတော့အဲ့ဒီနေ့မှစစ်တယ်လို့သိရတယ်လက်ရှိအချိန်မှာစိုက်ဘာလုံခြုံရေးဥပဒေမူကြမ်းကတရားဝင်အတည်ပြုထားတာမဟုတ်ပဲငွေကြေးတောင်းခံနေတာကတရားမဝင်ပဲအောက်ခြေဝန်ထမ်းတွေကငွေတောင်းဖို့အကြောင်းပြနေတာဖြစ်တယ်လို့တရားလွှတ်တော်ရှေ့နေတယောက်က TVB ကိုပြောပါရယ်မကွေးတိုင်းဆလင်းနဲ့ AR တိုင်းပိုကလေးမျိုးတွေမှာတော့ VPN စစ်ဆေးတွေ့ရှိရင်ငွေမပေးနိုင်တဲ့သူတွေကိုဖမ်းဆီးခေါ်ဆောင်သွားပြီးစစ်တင်တန်းတတ်ခိုင်းတာတွေရှိနေတယ်လို့သိရပါရယ်အခုလိုလူလူကိုဖိနှိပ်နေတာကစစ်ကောင်စီရဲ့မြေပြင်စစ်သားလိုအပ်ချက်ကိုဖြည့်တင်းမှုနဲ့အကြောက်တရားတွေရိုက်သွင်းမှုလှုပ်ဆောင်နေတာဖြစ်တယ်လို့မျိုးဦးတွန်လည်ရေးဦးဆောင်လှုပ်ရှားသူကိုဒေစာဆန်းကပြောပါရယ်မျိုးကြီးပြားကြီးတွေမှာသူတို့စုံမိုးထိမ့်ကျုပ်တာတဲ့နေမီမှာရှိတဲ့ကျွန်တော်ပြည်သူလူထုကိုလည်းပဲနီလန်းမျိုးစုံနဲ့နော်အကြက်ဖက်နေတဲ့ဖိနစ်နေတဲ့ဒုက္ခပြနေတယ်ဆိုတာကျွန်တော်ထင်ရှားပါတယ်ဒီအပိုင်းဆိုရင်လည်းခုနကပြောရဲ့နော်ကျွန်တော်ဒီလက်ကင်တယ်လီဖုန်းတွေတည်းက VPN ပါရင်တောင်ဖမ်းတယ်စီးတယ်ငွေညစ်တယ်ဆိုတော့ကိစ္စတွေအပါအဝင်ပေါ့ဗျာနောက်တွေ့သမျှနော်လူငယ်လူရဲ့မတ်သမျှအတဲအာဓမစစ်သားကောက်တယ်နော်ဒီစစ်သားစုဆောင်ဆိုတဲ့ကိစ္စတွေဒါတွေရတော့ဗျာနံပါတ်၁ကတော့ဒီမှာစစ်သားစုဆောင်မှုဆိုတဲ့ကိစ္စလို့မှန်တယ်သူတို့ကတကယ်မြေပြင်မှာတိုက်မဲ့ခိုင်းမဲ့နော်သူတို့အသေးခံပြီးမဲ့မြေပြင်တပ်မှုတပ်သားအရေးအတွက်သူတို့မှလုံးဝမလုံလောက်တော့ပါဒီလူအင်အားလိုအပ်ချက်ကိုဖြည့်ဆည်းခြင်းနဲ့အကြောင်းရင်းတည်လည်းပဲသူတို့အခုလိုအတင်းအားမှစစ်သားလိုက်လံစုဆောင်နေရတဲ့အထက်မှာအဓိကပါပါလိမ့်မယ်ခင်ဗျအဲ့တော့နောက်တစ်ခုအနေနဲ့ခုနကပြောသူပဲပြည်သူလူထုကြားထဲမှာအကြောက်တရားကိုကျွန်တော်တို့ဒါအတင်းအားမှကြိုက်သွင်းနေတာလည်းဖြစ်ပါတယ်စိုက်ဘာလုံခြုံရေးဥပဒေမူကြမ်းရဲ့အခန်းဆက်နဲ့ပုံမှန်60နှစ်အရ VPN နည်းပညာဒါမှမဟုတ်အလားတူနည်းပညာကိုအသုံးပြုပြီးကွန်ရက်တည်ထောင်ခြင်းအဲ့ဒီကွန်ရက်ကိုဝင်ရောက်ချိတ်ဆက်အသုံးပြုခြင်းပြုလုပ်လို့လင်းဝန်ကြီးဌာနရဲ့ခွင့်ပြုချက်ရှောက်ထားဖို့လိုအပ်ပြီးအခန်း19ပုံမှန်90ရာ VPN အသုံးပြုကြောင်းပြစ်မှုထင်ရှားရင်ထောင်တစ်နှစ်မှာအများဆုံး3နှစ်ထိဖြစ်စေငွေကြေး350ထပ်မပိုတော့ဒဏ်ငွေဖြစ်စေဒဏ်နှစ်ရက်လုံးဖြစ်စေကြားခံရမယ်လို့ပါရှိပါတယ်။ဥပဒေရဲ့ရည်ရွယ်ချက်ကတော့အများပြည်သူရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုဥပဒေနဲ့ညီကောက်ွယ်ပေးရန်လို့လည်းဖော်ပြထားပါတယ်။ကျွန်မဝေပါ